Okay ကျွန်တော်တို့ဒီ edit mode ပေါ့နော်ရောက်ပြီး edit mode မိတ်ဆက်တော့မယ်အဲ့ဒီတော့ကျွန်တော်တို့ရှေ့ပိုင်းမှာကျွန်တော်တို့ object mode နဲ့ boolean tool လေးတွေသုံးပြီးတော့scale လေးတွေနေရာလေးချလိုက် boolean လေးသုံးလိုက်အလုပ်ဖြစ်တယ်ပေါ့နော်လုပ်ဖြစ်ခဲ့တယ်ဒီကျွန်တော်တို့ဒီ edit mode မှာကြတော့ကျွန်တော်တို့က object တစ်ခုရဲ့ပုံစံတွေ shape တွေပါတခါတည်းပေါ့နော်ဒီ edit mode ကိုအသုံးပြုပြီးလုပ်မှာဖြစ်ပါတယ်အဲ့ဒီအတွက်အရေးကြီးဆုံးကedit mode ကိုပြောင်းဖို့လိုပါတယ် edit mode ကိုပြောင်းမယ်ဆိုရင် keyboard ကနေ tab ဒါမှမဟုတ်ဒီမှာ object mode edit mode ဆိုပြီးပြောင်းတယ် tab တစ်ခါတောက်ရင် object mode နောက်တစ်ခါတောက်ရင် edit mode ပေါ့နော်ဒါဆို edit mode လေးရောက်သွားတယ် edit mode လေးမှာကျွန်တော်တို့ဘာအရေးကြီးလဲဆိုတော့ကျွန်တော် vertex 8 paste ပေါ့နော်၃ခုရှိတယ် vertex ဆိုတာဒီအပြောက်လေးတွေကိုပြောတာ a ဆိုတာဒီအပြောက်လေးနှစ်ခုကိုပေါင်းလိုက်ရင်ဆက်လက်ပေးပြီးသားဒီ line ကြောင်းလေးကိုပြောတာပေါ့ဒီပြောရမယ်ဆိုဒီမှာပေါ့ vertex a paste a ဆိုတာအချောင်းလေးတွေကိုဆက်လက်ပေးတာပေါ့နော်ဘာတက်ဆိုတာကဘာတက်လေးတွေကိုဆက်လက်ပေးတာ paste ဆိုတာ paste ကိုဆက်လက်ပေးပြီးဆွဲတာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်နှိပ်တဲ့ keyboard shortcut လေးဖွင့်ထားလိုက်မယ်ဒါတွေက like လေ့ကျင့်စရာတော့မလိုဘူးပေါ့နော်လိုက်ပြီးတော့ကြည့်ပြီးတော့ကျွန်တော်တို့ကနောက်ပိုင်း practical မှာအသုံးချဖို့အတွက်များများကြည့်လေများများတန်ဖိုးရှိလေဖြစ်တယ်ပေါ့နော်ကြည့်ပေးဖို့လိုအပ်တယ်ဒါဆိုရင်ကျွန်တော်တို့ butter age page လေးကိုတည်သွားပြီပေါ့အဲ့တော့ကျွန်တော်တို့ဒီကောင်လေးကိုဖြတ်လိုက်မယ်ဖြတ်ပြီးတော့မြောက်ကောင်းလေးထည့်လိုက်မယ်ရှေ့ match monkey ပေါ့ဟုတ်ပြီတက်ကိုခေါက်လိုက်မယ် edit mode ပေါ့အဲဒီမှာကျွန်တော်တို့ကမြောက်ကောင်းလေးကိုခေါင်းလေးကြီးပိုင်းလိုက်ချင်တယ်ဆိုရင် select ပေး shift နဲ့လိုက်ပြီး select ပေး shift ကိုဖိပြီးတော့ select ပေးတာပေါ့နော်ဒီကောင်လေးမပါဘူးဒီ select ပေးပုံပေးနည်းကိုနောက်တစ်ခန်းမှာကျွန်တော်တို့အကျယ်ရှင်းပြမယ်ပေါ့နော်ခုကတော့ကျွန်တော်ကဒီ shift လေးပဲလိုက်ပြီးတော့တောက်ပြီး select ပေးနေတာဒါလေးကိုကျွန်တော်တို့ shift D ဆိုပြီးတော့ copy ဝါလိုက်မယ် GZ ဆိုရင်အပေါ်တက်လာပြီဒါဆိုရင်ကျွန်တော်တို့ခေါင်းလေးရပြီအုတ်ထုတ်လေးရပြီပေါ့နော်ပြီးရင်ပို့ပြီးသေးကြအောင်ကျွန်တော်တို့ကဒီ H လေးနဲ့ဒီကောင်ကနေ DT ကို select ပေးပြီးတော့ G ဆိုပြီးတော့ဆွဲထုတ်လိုက်မယ် Y တိုင်းနဲ့ဆွဲထုတ်လိုက်မယ်ဒါဆိုရင်ကျွန်တော်မြောက်ကောင်းလေးကအုတ်ထုတ်ကလေးနဲ့ရသွားဒါ H လေးတွေပေါ့အသုံးပြုတာလေးတွေပေါ့နော်ဟုတ်ပြီနောက်တစ်ခါကျွန်တော်တို့ကဒီကောင်လေးက object တစ်ခုထဲမှာဖြစ်နေတယ်ပေါ့နော်အုတ်ထုတ်လေးကိုခွဲထုတ်ခြင်းနဲ့ဆိုရင်ကျွန်တော် shape L ဟိုဒီကောင်ပုံမှန် A ဆိုလို့ရှိရင်အကုန်ဆက်လက်ပေးတာပေါ့နော် A မဟုတ်ဘူး L ဆိုလို့ရှိရင် link ပေါ့နော်သူအုတ်ထုတ်ကအုတ်ထုတ်ပဲဆက်တဲ့နေရာဟိုကောင်နဲ့မဆက်တဲ့နေရာတွေအားလုံးကိုလင်ပေးပြီးသားဖြစ်တယ်ပြီးရင် P selection ဆိုရင်နှစ်ခု꿰သွားတယ်ပေါ့အဲကောင်လေးကို hat ဆိုပြီးပေးလိုက်မယ် H A T hat အဲကောင်လေးခဏမျက်လုံးပိတ်ထားလိုက် object mode ဒါဆိုရင်ကျွန်တော်ဒီနောက်ထပ်ကကျွန်တော်တို့ vertex လေးကိုတက်ကိုနှိပ်မယ် vertex လေးကိုဖြတ်လိုက်ရင်ဘယ်လိုဖြစ်မယ် h ကိုဖြတ်လိုက်ရင်ဘယ်လိုဖြစ်မယ်ဆိုတာလေးပြမယ်ဒါဆိုရင် vertex လေးကို delete နှိပ်ပြီးဖြတ်လိုက် delete နှိပ်ပြီးပြရင် vertex ဆိုပြီးတော့ဒီမှာ vertex ဖြတ်မှာလား a ဖြတ်မှာလား a ကိုရွေးမထားတဲ့အတွက်ကျွန်တော်မပြတ်ဘူးပေါ့နော် delete ဆိုရင် delete ဒါမှမဟုတ် h ပေါ့နော် h ဒီနေရာမှာ h ကသုံးလို့ကောင်းတယ်ပေါ့နော် h vertex ဒီ vertex နဲ့ဒီ vertex ကိုဆက်တဲ့ဟာတွေမှန်သမျှပြတ်သွားတာပေါ့နော် control z ပြန်ခေါ်လိုက်မယ်ဒီ vertex ကိုဖြတ်လိုက်တာနဲ့ဒီကောင်တန်းထားတဲ့ဟာပေါ့နော် h တွေအကုန်ပြတ်သွားတယ် paste တွေရော delete vertex ဆိုတာနဲ့ပြတ်သွားကျွန်တော် h လေးပဲဖြတ်ခြင်းနဲ့ဆိုရင် vertex နှစ်ခုဆက်လက်ပေးလိုက်ရင် a တစ်ခုရတယ်ပေါ့နော်အဲကောင်လေးကို delete a ဆိုပြီးနှိပ်လိုက်ရင် h လေးပဲပြတ်တယ်တစ်ချောင်းနဲ့ပဲပြတ်တယ်ပေါ့နော်ဒီကောင်ကိုနှိပ်ပြီးတော့ delete နှိပ်လိုက်ရင် a ဆိုရင်တစ်ချောင်းနဲ့ပဲပြတ်တယ်ပေါ့အချောင်းလေးပဲပြတ်တယ်ဒီကောင်ဆိုရင် delete နှိပ်လိုက်ရင် a ဆိုတစ်ချောင်းနဲ့ပဲပြတ်တယ် control z ပြန်ခေါ်မယ် paste ကိုဖြတ်တာတော့ရှင်းပါတယ် paste ကjust ရှင်းတယ်တစ်ခုပဲ delete paste delete paste delete paste paste လေးတွေကြီးပြတ်တယ်ပေါ့နော်ဒီနေရာမှာနောက်ထပ်တစ်ခုပြောချင်တာကvertex လေးပေါ့နော်ဒီ vertex လေးကိုဖြတ်လိုက်မယ် vertex လေးဖြတ်သွားပြင်မယ်ကျွန်တော်တို့အစောနှံ့တော်လို့မပြတ်အောင်ဒီပြင်းပြတ်မသွားအောင်ဖြတ်တဲ့နည်းလေးရှိတယ်အဲကောင်ကကြတော့ h နေ delete နေအတူတူပဲပေါ့နော်
dissolve vertex ဆိုအော်ပြတ်တော့ပြတ်သွားတယ်ဒါမဲ့ကျွန်တော်တို့ကဒီဖေကြီးပါမသွားဘူးပေါ့နော် vertex လေးတင်ပြတ်သွား h ကိုဖြတ်ခြင်းလဲ control z ပြန်ခေါ်လိုက်မယ် h ကိုဖြတ်ခြင်းလဲဆိုရင်လဲ delete dissolve h a လေးတစ်ချောင်းပဲပြတ်တာ delete dissolve h delete dissolve h ဒါဆိုရင် a လေးတစ်ချောင်းစီပဲပြတ်သွားတယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဒီ vertex တွေ h တွေ page တွေကိုကျွန်တော်တို့ဒီနောက်တကယ် practical လုပ်တဲ့ဟိုမှာကျွန်တော်ကျွမ်းကျွမ်းကျင်ကျင်သုံးနိုင်အောင်လေ့ကျင့်ထားရမယ်ပေါ့နော်ကိုယ့်ဘာကိုမြောက်ကောင်းလေးခေါ်ပြီးတော့ vertex ဖြတ်ကြည့်လိုက်ဟို vertex လေးရွှေ့ကြည့်လိုက်ပြီးရင် shift D လေးကိုဆက်လက်ပေးထားတဲ့ဟာလေးနဲ့ shift D လေး copy သွားပြီးဇွန်နဲ့တော့လို့အုတ်ထုတ်လေးလုပ်ရင်လုပ်ကြည့်ပေါ့နော်โอเคပါနောက်တစ်ခါမှာကျွန်တော်တို့ select ကိုစိတ်ကြိုက်ကိုစိတ်ကြိုက် select ပေးတာကိုအမြန်ပေးပုံပေးနည်းလေးတွေဘယ်လို select ပေးရမယ်တွေကိုသင်ပြပါမယ်โอเคပါ